ောက်လာနဲ့မပြီးပဲနဲ့မယောက်လိုက်ကရွေးကောက်ပွဲလုပ်သွားမယ်ဆိုရင်တော့အဲ့ဒါဖမုန်းတို့အတွက်နည်းနည်းအန္တရာယ်ရှိတယ်အန္တရာယ်ရှိတယ်ဆိုတော့ဖမုန်းတို့ကချဲထိုးတယ်လို့ပေါ့အော့ကွက်ရှိတယ်အယံကွက်ရှိတယ်နော်အော့ကွက်ရှိတယ်အယံအော့ကွက်ကိုဖမုန်းတို့တသိမ့်ဖို့နှစ်သိမ့်ဖို့ထိုးကျင်ထိုးဖမုန်းအရှိမသုံးသက်ပြခဲ့တယ်လို့ကျင်းဒီပေါက်ဖြစ်လာလိုက်မယ်နော်ကျင်းဒီပေါက်ဖြစ်လာတယ်ဒါပေမဲ့အဲ့ဒါက6လနဲ့ပြီးမှ6လနဲ့ပြီးမှ6လနဲ့မပြီးရင်မဲအောင်လည်းကရွေးကောက်ပွဲလုပ်သွားလိုက်မယ်သူကလည်းပဲအဲ့ဒီရွေးကောက်ပွဲလုံနိုင်တဲ့အထိကို PDF တွေကိုသူထိန်းထားမှာဒါဆိုတော့ဘုံဘုံတို့ပြည်သူအစိုးရကချဲထိုးတယ်လို့အယံကွက်ကလေးတော့ထိုးထားရမယ်အဲ့ဒီအယံကွက်ကဘာလဲဆိုရင်ဂျားကာလဖွဲ့စည်းပုံအခြေခံဥပဒေကိုမဲအောင်လည်းရွေးကောက်ပွဲမလုပ်ခင်မှာအပီးကျင်ညာနိုင်ရမယ်အမေအောင်လည်းရွေးကောက်ပွဲမလုပ်ခင်မှာအပီးဖုံဖုံတို့ထွက်လာနိုင်ရမယ်ဆိုတော့တကယ်လို့မေအောင်လည်းကသူ့ရွေးကောက်ပွဲကိုမဖြစ်ဖြစ်အောင်လုပ်ရင်ဖုံဖုံတို့ဒီလူဒေါ်လာကြီးကလည်းမပြီးသေးတဲ့အချိန်မှာပေါ့နော်ဒီကြာကလာဖွဲ့စည်းပုံအခြေခံဥပဒေနဲ့မင်းအောင်လှိုင်ရဲ့လုံသမျှကိုတရားမဝင်ဘူးဆိုပြီးကြင်ညာလို့ရတယ်။အဲ့ဒါကအယံကွက်ပေါ့နော်အယံကွက်ဖုံဖုံပြောပြတာဖုံဖုံသုံးသပ်ပြတာကိုပြည်သူပြည်သားတွေနားလည်မယ်လို့ထင်တယ်။နော်ဖုံဖုံတို့ကတိုက်ရမယ်။တိုက်ရင်းနဲ့ပဲရန်ကုန်မန္တလေးမှာလွတ်လွတ်လပ်လပ်လိုက်လွှင့်လို့ရတဲ့အနေအထားဖြစ်လာမယ်။ PDF တွေထင်တိုင်းကျဲလို့ရမယ်အနေဒါဖြစ်လာမယ်ဒါပေမဲ့အဲ့ဒီအနေဒါဒီ6လနဲ့ပြီးမှမပြီးလို့မင်းအောင်လိုင်ကရွေးကောက်ပွဲလုပ်ရင်တော့အန္တရာယ်ရှိတယ်အဲ့ဒီအန္တရာယ်ကိုဖုံဖုံတို့ကကာကွယ်နိုင်ဖို့ဂျားကာလာဖွဲ့စည်းပုံအခြေခံဥပဒေကိုအပြီးဒီ6လအတွင်းမှာရေးဆွဲနိုင်ဖို့လိုတာဒါဆိုရင်ဖုံဖုံတို့ကဘာမှစိတ်ပူစရာမလိုတော့ဂျားကာလာဖွဲ့စည်းပုံအခြေခံဥပဒေသာဒီ6လအတွင်းမှာပေါ်ပေါက်လာမယ်ဆိုရင်မင်းအောင်လိုင်းရဲ့လောက်ရတိုင်းကိုတရားမဝင်ကြောင်းအဲ့ဒီဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေနဲ့ပယ်ဖြတ်လို့ရတယ်။ဒါကြောင့်ဖပုတ်တို့ကပြည်သူတွေအခုဒုက္ခရောက်နေကြပြီ။ငတ်ပြတ်ကုန်ကြပြီ။နော်။စီတွေဝယ်မရတော့ကားတွေအကုန်လုံးရပ်နားထားရပြီ။ကုန်စည်နှုန်းတွေကြီးမိတွေအရှုတ်တက်ခံအဲ့ဒီဒုက္ခဒုက္ခတွေကိုဘုရားတို့ကဒီတိုက်ရင်းနဲ့မကြခင်အချိန်တွင်းမှာဘုန်းတို့အဆုံးတက်နှိုင်းနေဒီ PDF တွေတိုက်ရင်းသားလက်နက်ကင်တွေနဲ့တိုက်ရင်းနဲ့အဆုံးတက်နှိုင်းနေဒါပေမဲ့တစ်ဖက်ကလည်းပဲဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေကိုချဲထိုးတယ်လို့ပဲအယံကွက်အနေနဲ့မဲအောင်လိုက်ရွေးကောက်ပွဲမလုပ်ခင်အပီးဖော်ဆောင်နိုင်မယ်ဆိုရင်ဖုံးတို့ကပြီးသွားပြီပြီးသွားပြီဒါဆိုရင်မဲအောင်လိုက်ကြကြမတောက်ခံနိုင်တော့မဲအောင်လိုက်ဘာလုပ်လို့တရားမဝင်တော့ဆိုတော့ဖုံးတို့ຫນွေဦးတော်လည်းအမြန်ဆုံးပြီးနိုင်တယ်ပေါ့နော်အမြန်ဆုံးပြီးနိုင်တယ်ပေါ့လွန်ခဲ့တဲ့တစ်လလောက်ကဒါဖုံဖုံပြောခဲ့တာရှိကြပေါ့နော်ဖုံဖုံတို့မြန်မာနိုင်ငံမကြခင်တိတိလင်ကလူဖြစ်လာလိုက်မယ်ဆိုအခုဖြစ်ပြီလေအခုစီတွေဝယ်မရတော့စာအုပ်စီတွေအင်မတန်ဈေးကြီးတယ်စေဝါတွေဝယ်မရတော့ဘူးကုန်စည်နှုန်းတွေဈေးကြီးဒေါ်လာတွေဈေးကြီးတယ်နောက်ဆိုရင်ဖုံဖုံတို့ရွှေတကြက်သားကို340တိဖြစ်လာလိုက်မယ်ဖြစ်ကိုဖြစ်လာလိုက်မယ်340ดอลลาร์တစ်ချက်ကို4,000ထိကိုဘုံဘုံတို့ဖြစ်လာလိုက်ပြီ။ကားတွေဆိုရင်ဘုံတို့လမ်းမပေါ်မှာတန်းစီပြီးရက်ထားတဲ့အနေထားထိကိုဖြစ်လာလိုက်ပြီ။ဘယ်တခိုးမှကားကိုမခိုးတော့ဘာကြောင့်လဲ။စီမရှိလို့။ကားမခိုးပဲစီခိုးတဲ့ခစ်ကိုဘုံဘုံတို့ရောက်လာလိုက်မှာမကြောက်မကြောက်။ဒီတလအတွင်းမှာပဲ။ဒီဩဂတ်စ်လအတွင်းမှာပဲ။ကားမခိုးပဲနဲ့စီခိုးတဲ့ခစ်ကိုရောက်လာလိုက်မယ်။ကားထက်ကိုစီကပူတန်မိုးကြီးတဲ့ခစ်ကိုရောက်လာလိုက်မယ်။
စီဝယ်မရတော့မရှိတော့ဒါပေမဲ့ဘုံဘုံတို့အထာတွေကိုပြည်သူတွေကတိခံထားမယ်နော်တစ်ဖက်မှာဘုံဘုံတို့ပြည်တဲ့တွေတိုင်းသားတွေကတိုက်မယ်တိုက်မယ်တိုက်မယ်ဆိုရင်မင်းအောင်လာရဲ့စစ်အင်အားကမရှိတော့ပါဘူးဘုံဘုံပြောတာခြေလင်းအင်အားကိုပြောတာနော်ရေတက်အင်အားသူရှိရင်ရှိမယ်အကြီးကြီးဟုတ်လားရေငုပ်သင်္ဘောတွေဆိုနှစ်စီးတောင်ရှိတယ်အဲ့သူ့မှာဘုံကျဲလင်းနေဆိုအများကြီးရှိတယ်ဟက်စကီးတွေအများကြီးရှိတယ်လက်နက်ကြီးတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒါကြီးတွေကသူ့မှာခြေလင်းစစ်သားမရှိဘာမှလုပ်မရဘူးကောင်းကင်ဘော်ကပဲလင်းနဲ့ဘုံလာကျဲသွားတယ်ခြေလင်းစစ်သားမရှိဘူးဆိုဘုံဘုံတို့ကနေပြီးတော့တက်သိမ့်လို့ရတယ်မန္တလေးကိုသိမ့်လို့ရတယ်ရန်ကုန်ကိုသိမ့်လို့ရတယ်ဒါကြောင့်မင်းအောင်လိုင်းစစ်တပ်ထဲမှာခြေလင်းစစ်သားဟာမကြခင်လုံးဝလုံးဝကိုမျိုးတုံးသွားနိုင်တယ်မျိုးကန်းသွားနိုင်တယ်အဲ့ဒါလုံးဝအသေးချာပဲဘာကြောင့်ဘုံဘုံကဒီကနေ့အဲ့လိုတုံးသက်ပြတာလဲဆိုရင်ကဘာပေါ်မှာဒုတိယစစ်ရင်အအကြီးဆုံးလူဦးရေတန်း150ရှိပါတယ်ဆိုတော့ရုရှားလိုနိုင်ငံကြီးတော်မှအခုယူကရိန်းနဲ့စစ်ဖြစ်တာသူတို့မှခြေလင်းစစ်သားပြက်လက်မဲ့အနေထားဖြစ်လာတယ်ခြေလင်းစစ်သားနှဲပါတဲ့အနေထားဖြစ်လာတယ်မြောက်ကိုရီးယားကစစ်သားတွေကိုအခုစစ်ကူတောင်းရတဲ့အနေထားတွေဖြစ်လာတယ်ဆိုတော့တကယ်တော့ကဘာကြီးကအထင်ကြီးကြတာပါတကယ်လက်တွေ့မှာကအဲ့လောက်မရှိဘူးဆိုတော့လူဦးရေ54သန်းပဲရှိတဲ့ဒီမြန်မာနိုင်ငံဆိုလည်းကြည့်လိုက်မင်းအောင်လိုက်စစ်တပ်မှာတပ်မကြီး10ခုရှိတယ်တပ်မတစ်ခုကိုတရင်10ရင်းရှိတယ်တေချာနီးရဆိုရင်2000ပဲရှိတယ်အခု18လတာအတွင်းမှာတေရာနဲ့စီရီယံလောက်တာက1000ကျော်ဆိုတော့သူ့မှာ1000ခန်းလေးပဲဂျန်တော့တယ်အဲ့တော့တနေ့ကို8000နဲ့လိုက်ငှားရတယ်နှိစားစစ်သားတွေစစ်သမီးတွေကိုရှေ့တန်းပို့တယ်25သိန်းနဲ့စစ်သားတယောက်ကိုလိုက်ဝယ်တယ်တနေ့ကို50တရာသေနေတာပဲအခုဆိုဘုံမူးကြီးတွေအဆင့်ထိကိုသေလာပြီဘုံမူးကြီးတွေအဆင့်ထိကိုသေလာပြီဆိုတော့ဒီခြေလင်းစစ်သားမရှိတော့တဲ့မင်းအောင်လှိုင်ဟာမန္တလေးမြို့ကြီးကို तू ဘလောက်ထိန်းချုပ်ထားနိုင်မလဲမန္တလေးမြို့ကြီးကိုလေအနေနဲ့ထိန်းချုပ်လို့မရဘူးတင့်ကားတွေနဲ့ထိန်းချုပ်လို့မရဘူးခြေလင်းစစ်သားရှိမှခြေလင်းစစ်သားနဲ့ထိန်းချုပ်လို့ရတာလေဆိုတော့ခြေလင်းစစ်သားမရှိတော့တဲ့ဒီမင်းအောင်လှိုင်ဟာမန္တလေးမြို့ကို तू ဘလောက်ထိန်းချုပ်နိုင်မလဲရန်ကုန်မြို့ကို तू ဘလောက်ထိန်းချုပ်နိုင်မလဲဘုံတို့ဇဂိုင်းမြို့ကို तू ဘလောက်ထိန်းချုပ်နိုင်ဘုံရွာမြို့ကို तू ဘလောက်ထိန်းချုပ်နိုင်မလဲဒါကြောင့် तू ကြကြမထိန်းချုပ်နိုင်ပါဘူးယူဂျီတွေ PDF တွေတက်ရင်းနေတိုင်းသားလက်နက်ကိုင်တွေကြောင့်သူ့မြေပြင်စစ်သားဟာတနေ့ကို50100နဲ့မကြခင်အချိန်တွင်းမှာဘုံဘုံတို့တဖုတ်ဖုတ်တဖုတ်ဖုတ်နဲ့အမဲ့ချွေချွေလာကြမှာလीဘုံဘုံတို့ PDF ဒီမှာတနက်မရှိဘူးလက်နက်မရှိဘူးမှန်တယ်အဲ့ဒီမရှိသေးတာတော့မှသူတို့မှာခြေလင်းစစ်သားဟာတနေ့ကို50နှုံ100နှုံအမဲ့ချွေချွေလာတာလीတနေ့ကို50နဲ့အတွက်100ရဲ့ဆို900တလဆိုရင် 1500ကုန်ပြီလည်းမရှိတော့ဘူးဆယ်လားဆိုရင်1000ခွေဆယ်လားဆို1000ခွေဒါကြောင့်မင်းအောင်လိုင်စစ်တပ်ဟာနောက်ထပ်ဆယ်လားထက်ပိုမခံဘူးဒါပေမဲ့ဖုန်းဖုန်းတို့အန်နေရှိတယ်တခုတတိထားရမှာကဒီ6လကျော်အတွင်းမှာသူကရွေးကောက်ပွဲလှုပ်သွားနိုင်တယ်သူလှုပ်တဲ့ရွေးကောက်ပွဲကိုတရားမဝင်ကြောင်းကြေညာဖို့အတွက်ဖုန်းလို့အန်ယူဂျီဆိုရကချဲထိုးတယ်လို့ပဲအရန်ကွက်နေနဲ့ဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေကိုဒီ6လအတွင်းမှာအပြီးလုံနိုင်မှုလို့တယ်။ဒါကြောင့်အန်ယူဂျီကဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေကိုအပြီးသက်လုံနိုင်မယ်ဆိုရင်ຫນွေဦးတော်လှန်ရေးရ10လနဲ့တွက်ရင်တော့
没有人是的，七零是的，没事了。大家拿个拿手泥工球表演人，拿手泥工球表演。哎呦，七零是的，没事，没有人。你别嘛，没龙江那屋里，没龙江人都脱皮嘛呗，真的把我脱皮嘛呗。他们别把弄不来，喊俺兄弟把我熬着，没得加班的时候都按月计收下钱嘛。他们不没收过，帮着有些啥家的也留不，没收过，咱呢炒，咱呢炒的啥干了味道，都隆重有都当嘛呗哩。没收过，咱呢炒味道都隆重一当嘛呗。俺我阿妈看见比隆重一比，他说俺冷的吃没，俺冷味没，第六没有包。但是看老比较多，人家家人为没有，那阿妈看见的白当然嘛不，阿拉个婆婆呢，一时半下个对家着嘛比较难用不，咱们撇了嘛个着对家的，一时半下个着对家嘛比较难用，咱们撇了嘛着对家的，所以婆婆个，这个呢天边热的，可把几个天气把的收了，人家难个。大概十片多，七零十单没洗多的，别的哪个，我中队你阿米，那像那个嘛，牛皮里阿冷的得洗的，那像那个嘛，阿牛皮冷的得洗的，电杆里面就洗的，淋浴里面就洗的，电风里面就洗的，不是里面就穿大的，大白妹，七零十单没洗多，阿我都多快要那边，七零十单没洗多，那像多快要那边，哎，阿里路呗。没有来嘛？不老呗，不三年七七，不老呗，冷的几里细细。七零是咱们是不作业，没有来也隆重一下。啊，龙也没得嘛，收银来呀呗。啊，一路隆重一收银来也没有来啊，真的包。特别么啦？啊，没事过，等他掏的啥干老味道。啊，等那么的抽开味道，都那阿妈看见的倒么啦？隆重一的倒么啦？他还没洗着嘞。啊啦！白拉不老老嘛，漂亮来塑料着，不漂亮我咱们真的嘞，真的哎，如果屁股漂亮来没，咱们买不老嘛，漂亮来塑料个，泡沫嘛漂亮我，塑料个表表现的，懂得表现的没，泡沫也来个那个，送得来吧的呗，阿龙比都比他帮侬，这么强大加把子。